ဘုရားရဲ့ကျေးဇူးတော်ကြီးမွတ်နဲ့ဒီနေ့2023ခုနှစ်ဇန်နဝါရီလ1ရက်နေ့တိုင်အောင်ကျွန်တော်တို့အရောက်စီတိုင်းအသက်တော်ပို့ဆောင်တော့ဘုရားရဲ့နာမတော်ဘုန်းကြီးပါစေ။ဒီနေ့တွေ့ဆုံခြင်းဟာနှစ်သစ်မှာပထမဆုံးတွေ့ဆုံခြင်းဖြစ်တယ်။ဟာလေလုယာ။နှစ်သစ်ပထမဆုံးနေ့ရက်မှာဟာလေလုယာဘုရားကိုချစ်လက်နဲ့ဒီနေ့ဗိမ္မာန်တော်မှာလာဦးကြတဲ့ချစ်တဲ့ညီကိုမောင်မအားလုံးကိုဘုရားရှင်အထူးပဲကောင်းချီးပေးပါစေလို့ဘုရားသခင်ဟာနှစ်တို့ကိုကျေးဇူးတော်နဲ့ပတ်ရတော်တော်မူတာဖြစ်ပါတယ်ဟာလေလုယာကျွန်တော်တို့အရောက်စီတဲ့အသက်တာကိုယေရှုတော်နဲ့ပတ်ရတဲ့2022ခုနှစ်ကိုအောင်မြင်ခြင်းနဲ့ကြော်လွှားစေတယ်ဘလို့ပဲဖြစ်ဖြစ်ကျွန်တော်တို့2023ထဲရောက်ပြီဟာလေလုယာဘေးကသူငယ်ချင်းကိုပြောပါဦးမိတ်ဆွေကို2023ထဲရောက်နေပြီနော်လို့ပြောရအောင်2023ထဲရောက်နေပြီစိတ်ညစ်စရာတွေထားခဲ့စို့လို့ပြောရအောင်စင်ရစရာတွေထားခဲ့ဆိုဟာလေလုယာကောင်းကြီးနဲ့နှစ်သစ်ဟာကျွန်တော်တို့ကိုကြိုးဆိုနေတာဖြစ်ပါတယ်မနေ့ကဆိုရင်ကျွန်တော်တို့ Watch Night Service မှာတင်အုပ်ဆရာကြီးကောကျွန်တော်တို့ချစ်တဲ့ဆရာမညံကောပါဝင်တာကိုကျွန်တော်တို့အတူတူဆင်နွှဲရတဲ့အခွင့်ကိုဖျားပေးပါတယ်ည9:00ရနေပြီးတော့ညတကောင်12နာရီကျော်အထိကျမတို့ဇွန်မီတင်မှာစုံစည်းခွင့်ကိုဘုရားကပေးပါတယ်လို့တတိခန့်ချက်တွေများစွာလဲကြားရလို့ဘုရားကိုကျေးဇူးတင်တယ်အဲ့ဒါအပြင်ဆရာမညာရဲ့နှုတ်ခွန်းဆက်သမှုတွေပြီးလို့ရှင်ပြောင်းပြန်လန်ကောင်းကြီးဆိုတဲ့အတိုင်းပဲသူတို့မိသားစုမှာထာဝရဘုရားပြုတော်မူသောကျေးဇူးတော်တွေကိုသူကြီးမွမ်းတာဖြစ်တဲ့ပြောင်းပြန်လန်ဘုရားကအံ့ဩစရာအပြေပေးခဲ့တဲ့အရာတွေသူကပြောပြတယ်ပြီးရင်သင်ဥဆရာကြီးထံကနေကျမတို့နှစ်သစ်အတွက်သတင်းစကားမင်းညာကကောင်းကြီးခံစားရတဲ့အခွင့်ကိုပေးတဲ့ဘုရားရဲ့ကျေးဇူးတော်ချီးမွမ်းပါတယ်။ဒါကြောင့်ဒီနေ့2023ခုနှစ်ဟာသင်္ဥစံကြီးကိုဘုရားရှင်ဖွင့်ပြတဲ့နှုတ်ကပတ်တော်ဟာယာဇဝင်ချုပ်ပထမဆောင်အခန်းကြီး၄အခန်းငယ်10ဖြစ်ပါတယ်။အဲ့ဒီအရာဟာယာဘက်ရဲ့ဆုတောင်းခြင်းဖြစ်ပါတယ်။ယာဘက်ကဆုတောင်းခဲ့ပါတယ်။ကိုတော့အကျွန်ုပ်ကိုအစဉ်ကောင်းကြီးပေး၍အကျွန်ုပ်ရဲ့နေရာကိုကျယ်ဝန်းစေပါ။ဘေးဥပတ်အနောက်ရှက်နှင့်ကင်းလွတ်မိအကြောင်းလက်တော်သည်အကျွန်ုပ်ဘက်၌နေ၍ကွဲကာဆောင်းမတော်မူပါဟုဣသေလအမျိုးဤဖျားသခင်အားဆုတောင်းတတ်၍တောင်းသောစုကိုဖျားသခင်ပေးသနာတော်မူဤဆိုတဲ့နှုတ်ကပတ်တော်ကိုအခြေပြုလက်နဲ့သင်းအုပ်ဆရာကြီးကျမတို့ကိုဝေငှတဲ့သတင်းစကားကတော့ကျွန်ုပ်ရဲ့နေရာကိုကျယ်ဝန်းစေပါဆိုတာအဓိကဖြစ်ပါတယ်ဒီနေ့2023ခုနှစ်ဟာကျမတို့ရဲ့နေပယ်အသီးသီးကျယ်ဝန်းမဲ့နေ့ဖြစ်တယ်ဟာလေလုယာကျမတို့ရဲ့ဝိညာဉ်ရေးနေပဲစီးပွားရေးနေပဲအိမ်ထောင်ရေးဟာလေလုယာပညာရေးဓမ္မရေးနေပဲအသီးသီးမှာကျမတို့ဘယ်အရာအတွက်ပူပန်နေအရာခတ်သိမ်းကိုချဲ့တွင်ခြင်းခံရမယ့်နေ့ဖြစ်တယ်တိုးတက်ခြင်းခံရမယ့်နေ့ဖြစ်တယ်ကျေပြန့်ခြင်းခံရမယ့်နေ့ဖြစ်တယ်မြင့်တင်ခြင်းခံရမယ့်နေ့ဖြစ်တယ်ဟာလေလုယာအကန့်အသတ်မရှိတဲ့ဖခင်ရဲ့လက်တော်ဟာဒီနေ့2023ခုနှစ်မှာအထူးပဲကျေးဇူးပြုပြီးခံစားရမယ့်နေ့ဖြစ်ပါတယ်ဒါကြောင့်ဘုရားရှင်ကသင်းအုပ်ဆရာကြီးအဖြစ်ဝင်ငှတဲ့အရာ2023ခုနှစ်ဟာကျမတို့ရဲ့နေပဲအသီးသီးကျယ်ဝင်းမဲ့နေ့ဖြစ်တယ်ဘုရားရှင်ကိုလက်ခုပ်တီးပြီးတော့ချီးမွမ်းကြရအောင်ဟာလေလုယာဟာလေလုယာဘုရားရဲ့နာမတော်ဘုန်းကြီးပါစေဒါကြောင့်ကျမတို့ယုံကြည်ခြင်းနဲ့ဝင်ခံရအောင်2023ခုနှစ်ဟာကျွန်ုပ်ရဲ့နယ်ပယ်အသီးသီးနယ်ပယ်အသီးသီးဆိုဝိညာဉ်ရေးစီးပွားရေးလူမှုရေးဇာမာရေးအောင်အကုန်ပါတယ်နော်ကျမတို့ရဲ့အဖက်ဖက်ကပညာရေးအမျိုးစုံကတိုးတက်မယ်ကျယ်ဝန်းမယ်အကန့်အသတ်မရှိဘူးချင်းမြောက်ချင်းခံမယ်မြင့်တင်ချင်းခံမယ်ဆိုတဲ့ကောင်းချီးဖြစ်တယ်ဒါကြောင့်ကျမတို့ကတော့အတူလေးဝင်ခံမယ်ကျွန်ုပ်ရဲ့နယ်ပယ်အသီးသီးကျယ်ဝန်းမယ်နေ့ဖြစ်တယ်လို့ပြောရအောင်နော်2023ခုနှစ်ဟာကျွန်ုပ်ရဲ့နယ်ပယ်အသီးသီးကျယ်ဝန်းမယ်နေ့ဖြစ်တယ်နောက်တစ်ခေါက်ပြောရအောင်2023ခုနှစ်ဟာကျွန်ုပ်ရဲ့နေပဲအသီးသီးကျယ်ဝန်းမဲ့နေ့ဖြစ်တယ်နောက်ဆုံးတစ်ခေါက်2023ခုနှစ်ဟာကျွန်ုပ်ရဲ့နေပဲအသီးသီးကျယ်ဝန်းမဲ့နေ့ဖြစ်တယ်အာမင်ဟာလေလုယာဖခင်ရဲ့နာမတော်ဘုန်းကြီးပါစေအခြေအနေနဲ့မဆိုင်သောဖခင်အကန့်အသတ်သောဖခင်ဟာကျွန်တော်တို့ကိုးကွယ်သောဖခင်ဖြစ်ပါတယ်သူအကန့်အသတ်တော့ဖခင်ရဲ့လက်တော်ဟာတင့်ကို2023မှာအံ့ဩဖွယ်ပို့ဆောင်มาဖြစ်တယ်။သူဖခင်ရဲ့လက်ဟာချီးမြှောက်မဲ့လက်ဖြစ်တယ်။ယေရှုပြုမဲ့လက်ဖြစ်တယ်။အဲ့ဒီလက်ဟာတင့်ကိုအစဉ်ဆွဲကင်ထားတာဖြစ်တယ်။တင့်ကိုမလွတ်ဘူး။တင့်ကိုချမထားဘူး။သူ့ရဲ့ယေရှုတော်နဲ့2023ခုနှစ်ကိုတင်စင်းစားနိုင်တာတဲ့တွေးခေါ်နိုင်တာတဲ့
သင်မျောမြင်နိုင်တာထက်သာ၍ကျယ်ဝန်းစွာကျယ်ပြန့်စွာချီးမြောက်ပေးမဲ့ကောင်းဘုရားသခင်ဖြစ်ပါတယ်ဘုရားရှင်အာပါနောက်တစ်ခါလောက်လက်ခုပ်တီးပြီးတော့ဂုံပြုရအောင်ဟာလေလုယဟာလေလုယဘုရားရဲ့နာမတော်ဘုန်းကြီးပါစေဒီနေ့ကျွန်မဝင်ငှခြင်းနဲ့နှုတ်ကပတ်တော်ကလည်းအဲ့ဒီရာဘက်ကိုအမိပြုပြီးတော့ပဲကျွန်မဝင်ငှသွားမှာဖြစ်ပါတယ်ရာဇဝင်ချုပ်ပထမဆုံးအခန်းကြီး 90ချုပ်ပထမဆုံးအခန်းကြီးလေးအခန်းငယ်90နဲ့30ကိုဖတ်ချင်ပါတယ်လို့ထိုအဆွေအမျိုး၌ရာဘက်သည်ထူးဆန်းသောသူဖြစ်၏သူ၏အမိကငါသည်ပြင်းစွာသောဝေဒနာကိုခံ၍ဤသားကိုမြင်ရပြီဟုဆိုလျက်ရာဘက်အမိဖြစ်မဲ့၏ရာဘက်ကလည်းကိုတော်သည်အကျွန်ုပ်ကိုအစဉ်ကောင်းကြီးပေး၍အကျွန်ုပ်ရဲ့နေရာကိုကျယ်ဝန်းစေပါ အကျွန်ုပ်သည်ဘေးဥပ္ပတ်နောက်ရှက်နှင့်ကင်းလွတ်ပါမိအကြောင်းလက်တော်သည်အကျွန်ုပ်ဘက်၌နေ၍ခွဲကာဆောင်မတော်မူပါဟုဤသေးလအမျိုးဤဖျားသခင်အားဆုတောင်းသက်၍တောင်းတော်စုကိုဖျားသခင်ပေးတော်မူ၏အာမင်ဟာလေလုယာဖျားရဲ့နာမတော်ဘုန်းကြီးပါစေဖတ်သွားတဲ့နှုတ်ကပတ်တော်ပေါ်မှာအရောက်စီတိုင်းအတွက်ကောင်းကြီးဖြစ်ပါစေကျွန်မ ဒီ2020ခုနှစ်ဒီနေ့ဟာဇန်နဝါရီလတရနေ့ဖြစ်ပါတယ်ဒီနေ့မှာကျွန်မနှုတ်ကပတ်တော်ဝင်ငှမယ်ဆိုပြီးတော့ကျွန်မကိုကျွန်မဟိုဘယ်လိုပြောဖိတ်ထားတယ်ကျွန်မကိုကျွန်မပေးထားပါတယ်ဒါမဲ့ကျွန်မဘာစဉ်းစားလဲသင်းဥစရာကြီးကညမှာနှုတ်ကပတ်တော်ဝင်ငှတဲ့ခါမှာအဲ့ဒါနဲ့ကွဲလဲနေတဲ့အရာကိုကျွန်မဝင်ငှခြင်းဘူးဖျားသခင်မှာအချိန်ဆက်မိမိနဲ့ဖြစ်တဲ့အရာတစ်ခုကိုကျွန်
ဟုတ်ကဲ့ပါဗျာဒီနေ့ကျွန်တော်တို့ရဲ့ဆရာဟာဒူတယ်ဟာလေလုယာထိုးဆရာဟာတန်ရှင်းသောဝိညာဉ်တော်ဥပိ္ပစေဆရာဖြစ်တယ်အဲ့ဒါကြောင့်ဥပိ္ပစေဆရာတပါးဒီကနေပြီးတော့ဥဆောင်နေတယ်ဆိုတာအတ္တတာမှာအသင်းတော်မှာခံစားရတဲ့အခါမှာမနေ့ညဆိုကျွန်မအရန်ဝမ်းမြောက်ပါတယ်ဘာဖြစ်လို့လဲဆိုတော့ကျွန်မဒီအကြောင်းအရာကိုပြီးခဲ့တဲ့ ဂျန်နဝါရီလပထမပတ်မှာကျွန်မမြေကြီးနာသွားပါတယ်အဲ့ဒီမြေကြီးနာမှာအမျိုးသမီးတင်တဲ့နှစ်ရက်နဲ့အဲ့ဒီအသင်းတော်မှာစန်ဒေးဒီမှာပါဝင်တဲ့အခါမှာအမျိုးသမီးတင်တဲ့နောက်ဆုံးသောအချိန်နောက်ဆုံးသောအဲ့ဒီနောက်ဆုံးပေါ့နော်အဆုံးသတ်မဲ့အချိန်မှာကျွန်မနောက်ဆုံးအချိန်မှာကျွန်မဝင်ပါတယ်အဲ့ဒီအချိန်မှာကျွန်မဆုတောင်းတဲ့အခါမှာဖခင်သခင်ကျွန်မဘာအကြောင်းကိုဝင်ရရမလဲလို့ကျွန်မဆု
ဖျားသခင်ယေရှုပြုခဲ့တယ်အဲ့ဒီအကြောင်းနဲ့ကျွန်မကိုဝင်ငါပါလို့ဖျားပြောခဲ့တယ်အဲ့ဒါနဲ့ကျွန်မကအဲ့ဒီမှာဝင်ငါတယ်ပြီးလို့ရှိရင်ကျွန်မဥပမာတစ်ခုပေးခဲ့တယ်အဲ့ဒီဥပမာဟောရင်းနဲ့ဘုသူအကြောင်းကိုကျွန်မဥပမာပေးခဲ့တယ်လဲဆိုရင်ယောသတ်အကြောင်းကိုကျွန်မထည့်ခဲ့ပါတယ်အံ့ဩဆရာဘလောက်ကောင်းလဲဆိုမနေ့ညဟာတန်ရှင်းသောဝိညာဉ်တော်ဟာသင်းအုပ်ဆရာကြီးကိုဒီနှစ်2023ခုနှစ်ဟာကျွန်မတို့ရဲ့နေဘယ်တည်တည်မှာကျယ်ဝင်းမဲ့နှစ်ဖြစ်တယ်ဆိုတဲ့အခြေပြုကျမ်းစာကိုယာဘက်နဲ့ဘုရားကပေးတယ်အာမင်ပြီးရင်ဆရာကဝင်ငါရင်ဘုသူအကြောင်းဥပမာပေးလဲယောသတ်ဟာလေလုယာအော်ဘုရားကိုယေရှုတင်တယ်ဒါကြောင့်ဒီကနေ့ကျွန်မကိုဘုရားရှင်ဖော်ပြခဲ့တဲ့ဂျန်ဒီဇင်ဘာလပထမအပတ်မှာဒီအကြောင်းအရာနဲ့ကျမကိုအယံမဲ့ကောင်းကြီးဖြစ်စေခဲ့တယ်ကျမတို့အမျိုးသမီးတင်တဲ့မှာလည်းဒီအရာနဲ့အတိတ်တပန်ဆက်ကပ်ရင်းနဲ့အတိတ်သောအရာဆိုတဲ့ခေါင်းစဉ်နဲ့ကျမတို့လုပ်တဲ့ conference ကိုအောင်မြင်စွာနဲ့ကျေးဇူးတော်ချီးမွမ်းရင်းနဲ့အားလုံးနှိုးထခြင်းနဲ့ပေါ့နော်ကာခုံရင်းနဲ့တကယ်ပဲဘုရားသခင်ပြုတဲ့အမှုကိုမြင်တွေ့ခွင့်ရခဲ့တယ်ဒါကြောင့်ဒီနေ့မှာသင်းအုပ်ဆရာကြီးကိုဘုရားရှင်ဖွင့်ပြတဲ့နှုတ်ကပတ်တော်ကိုအခြေပြုတဲ့ဒီရာဘဲရဲ့အသက်တာနဲ့ကျွန်မဒီကနေ့နှစ်သစ်မှာအားလုံးကိုကောင်းချီးမင်္ဂလာအနေနဲ့ဒီနှုတ်ကတော့ဝင်ငှချင်ပါတယ်အားလုံးကောင်းချီးရမယ်လို့ယုံကြည်ပါတယ်ဒီနေ့ကျမ်းစာထဲမှာရာဘဲအကြောင်းဆိုတာဒီနှစ်ပိုက်ပဲရှိပါတယ်ရာဇဝင်ချုပ်ပထမဆောင်အခန်းကြီး၄အခန်းငယ်၉နဲ့၁၀ကလွဲလို့သူ့အကြောင်းဆိုတာလုံးဝမရှိပါဘူးဒါပေမဲ့အန်အော့ဆရာကောင်းနာကရာဘဲဟာထူးခြားသောသူဖြစ်တယ်လို့ဒီထဲမှာတမန်ကျမ်းစာထဲမှာမှတ်တမ်းတင်ထားတယ်ရာဘဲဟာထူးဆန်းတဲ့သူဖြစ်တယ်တဲ့ဘာဖြစ်လို့လဲဆိုရင် तू ဟိုမွေးဖွားလာတဲ့အချိန်မှာ तू အမေကဘာပြောလဲဆိုငါပြင်းပြင်းထန်ထန်ဝေဒနာခံစားပြီးမှဒီကလေးကိုမွေးတယ်ဆိုပြီးယာဘက်ဆိုတဲ့အမိနဲ့မှဲ့ကျမလည်းကျမသားကြီးမွေးတော့အယံပဲနှစ်ရက်လောက်ဒုက္ခရောက်ပြီးမှမွေးတော့ကျမရဲ့ဒီမှာလှုပ်ဖို့ဆောင်ပဲဆရာစိုးမိုးကပြောတယ်ယာဘက်လို့မဲလို့ပြောတယ်အဲ့ဒါနဲ့ကျမဟဲ့ဘာလို့ငါပြင်းထန်စွာဝေဒနာခံပြီးဒီကလေးကိုမွေးရတယ်ဆိုပြီးတော့ယာဘက်လို့ငါအဲ့ဒီဒိတ်ပင်နဲ့တော့ငါမမဲ့ချင်ပါဘူး
ဆိုတော့မမဲ့ခဲ့ပါဘူးကျမသားကြီးနာမည်တော့ရှောလို့မဟုတ်လို့မဲ့ခဲ့ပါတယ်เนาะဘုရားကဖွင့်ပြတဲ့အတိုင်းပဲဒါနဲ့ယာဘက်ရဲ့နာမည်ဆိုတာကျမတော့မပြောဘူးဘာဖြစ်လို့လဲဆိုတော့သူ့အမေကငါဒုက္ခခံပြီးမှဒီကလေးကိုရတယ်လို့ကန့်တတ်ပေါင်းနဲ့သူ့နာမည်ခေါ်လိုက်တိုင်းငါ့ကိုဝေဒနာခံစားစေတဲ့သူငါ့ကိုနာကျင်စေတဲ့သူဆိုတော့နာမည်နဲ့သူအမဲ့ခံရတာဖြစ်တယ် ဒါပေမဲ့ရဘက်ဟာဖျားကိုမဆူတောင်းလဲဆိုကိုတော့ကျွန်ုပ်ကိုအစင်ကောင်းကြီးပေးပြီးကျွန်ုပ်ရဲ့နေရောင်ကိုကျဲဝန်းစေပါဘေးအနောက်ရှက်နေကင်းလို့ပို့ကိုတော့လက်တော်နဲ့ကျွန်ုပ်ကိုကွဲကားပါလို့ဆူတောင်းတိုက်ရသူ့တောင်းသောစုကိုဖျားပေးတယ်တဲ့အဲ့ဒီဆူတောင်းချင်းဟာဒီကနေ့ကဘာကျော်ဆူတောင်းချက်ဖြစ်တယ်ဘီနှစ်ချက်ကလေးအခန်းငယ်နှစ်ခုလေးကိုအပင်ညမ်းပြီးတော့မြောက်များလာစွာသောဖျားရ
sabi de ma ya be su down so la mya so lu re ko sain kho khe de su down ta khu phit khe de di di 2023 khu ne atwa di nok ko bat ton ne tin o sia ji ko phaya shin ga pyan lai bi saka pyo la de kha ma chama phaya ko jesu de ne ayan be wan myauk de ba phit lo le ya be a chin ni a long a the ma so san de hallelujah Tini Jamaro ha achene ne masain do kaunji mingala ne tasain do badin yin luri pide. Badu apie paya badin yin putale so ye shugrito apie Jamaro go badin yin putate. Ngago yonji do tuha tara tako share. Ngago yonji do tuha paya tapide. Kuro go lakandamia do tu du kuro go yonji de tu de paya tapia do kungo pide. Jamaro aloha ye shuja daman luri mobu paya da hallelujah. Tini Samal nona. တချင်းအတိတ်ကလေးဆိုရဲအဲ့ထဲမှာကျွန်မအန်ခွန်အားရရတယ်အဘအဘလို့ခေါ်ရတယ်အခွင့်နဲ့ဆိုတာစာကြောင်းလေးကိုဆိုရဲခါမှာကျွန်မယန်ခွန်အားရတယ်ဒီနေ့ကျွန်မတို့ဟာဖယားကိုအဘအဘလို့ခေါ်ပိုင်ခွင့်မရှိဘူးအပြစ်သားဟာဖယားနဲ့လုံးလုံးလျားလျားနည်းနည်းလေးမှာဆက်ဆက်ခြင်းမရှိပါဘူးဒါပေမဲ့ဘသူအားဖြင့်ကျွန်မတို့ဟာအဖအဖလို့ခေါ်ရတယ်အဘအဘလို့ခေါ်ရတယ်တားအရာကိုဘသူကြောက်ရတာလဲယ
Jamaru ya apa je itu apa kahama payu soi. Jamaru ha dini asyik kueh biru mienna apa biru lulung melabe. Tapi sosia ye mosia lumiau sosia cang nenek mama siu. Dini cimya to bayi negaru ya bayi asyik negaru asyikku apa lo kau naya le kueh ha. Yesus Kristo cang biru deh. Yesus Kristo ya Yesus roh tete cang. Abba abba lo kau ya le ta ayahku. Jamaru ha Yesus roh tete cang yasi deh. Tamali amui kan jadi, yo ma orang kan jisih teh ma pop ya thale. Di ni tamali amui kan jadi, taha, payah ino ma cemaru, niya re akuin ha, tapi cincau, bahisanya akuin go yasi dap jadi. Di ni ya be cangu tua ya, ya be ya ada tama wanai cini tu cumar. Tu go amui kere tu mega, ni ni caw. Nego mula ngah tu, yang najis ni dia. Kekeh le, soalnya nama-nama tu ko mekeh. Tapi macam ini apa mah tu? Saya amang ibu, tu saya macam ibu. Yang mianlah saudara tu dia bahari, jauh nampak jangan itu leso. Ngah ini macam macam ya, bulu tu culu dia tin. Ngah ini mah ngah mibah no. Macam talu ngah ko macam pohon nailu ngah mah awam yang bulu tin. Tetapi luar aku memandang yang cina kowe jauh sibawi depan lomharu sibawi dia delu, ini apa makan zat? Biar nainga ye makau lo, ngaru buat lulong malah nain bu sura cina ibu macam harus senzat. Biar cemaru mana kan ni? No cemaru kupan bu mesumiu tajin ni masih bu sura apa mak? Cemaru dia cina ibu macam senzat. Ini ya beha cina ibu malu macam ya dibu. Achene atemma kaunji pina ino payyago miyo chita apjede. Achene atemma jesu piuna ino payyago tu tira apjede. Dajau achene alo atemma jesu piuna ino payyashengo tu miyo chile tu sutan bhale. Tu ye ngaha najin jene mwe ngaha amega di name sohine ngaha mere sohvi tenge manebu. Ni tuwa manebu tu bhabe sutan le. Amin zonon payah go su down he. Kuroh ceno go asing kau cipe badabe. Ceno ye niya go cewen si badabe. Beubat nausane kilo wo kuroh leto ne ceno go asing kue kaba. Di tochane tu su down he. Di ne cemaru go masa je cawha bedu si male. Kau gine mieji go pasino tawra piat tengga be masa je cawha potor dapide.
Jemaru ya amyo tari alokai makamu sore apa malah memudi bu. Jemaru naingai ya cene asema biye bu sore apa malah memudi bu. Jemaru mibari macam tau mabampu naing bu sore cene malah memudi bu. Jemaru ma suemyo re tenang in atang tene suemyo tachi ne masih bu sore apa malah memudi bu. Ini cene alok atem makamji penai no asha. Jemaru kogue ramai abye de. พยาอาเจเนอาลงแท้ๆเลยอาเจเนแม่ผิดเด้ทูพยาหาสุดดาวเนี่ยคํามาอ้ออบวยยาแบ้อัตตะโหเจซูปิ๊กเด้ทีนี้ติ้นบ่หาบ่โลผิดแค่เด้ตะชู่เนี่ยญีตัวงาหาไอ้มาอัจฉิมะคันยาวูงาหาอแลผิดเป้อลัดผิดโลอัจฉิมะคันยาวูงาหาเนาะงาเมาะนมาฤแท้มางาหาปัญญาเยมาอัญญะซงผิดเด้ฤอะเมียวๆเนี่ยจม้ารัวก้อเยผิดจริงก้อเยผิดตีนี่เด้บัวมาก้อยวยเฉ ดาบ่ฮู้เว้ผิดนี่เด้อปู่มันญีตั้วจ๋าอู้มาจม้าอะเย็นลงอ่ะสุเลยจม้าอะบาลุอเงินซုံးผิดตาเลยอจี้ก็เลยงารุบาลุอจี้ผิดตาเลยอลัดก็เลยบาลุอลัดผิดตาเลยบาผิดลุอเผ่เมญเนตตาไม่ย่าตาเลยบาลุอูเล่ดอเมตะเท้ดิเมญเนตตาไอ้หลูอย่าดิปู่มันจม้ารู้ชาณีดินี่จม้ารู้ชาย่ามาพะย้าโกหาเลลูยาดินี่จม้ารู้เหมี่ยวจี้ย่ามาพะย้าโกบาดินี่จม้ารู้เหมี่ยวเลย่ามาพะย้าโกบาไอ้ดิพะย้าอกันตะแม่เด้พะย้าผิดเด้ ยอดตาฮาเลยเฉยนี่ดิปู่มันญีตั้วมาหนีรอบุตู่บัวอ่ะอ้อบุยอ่ะพยาธิคินอาจารย์สิรอปี้ส่งเนี่ยเนี่ยยောက်แค่เลยตู่หลอกจม้ารู้บัวมาซู้บุตู่หาเลยอะแค่แค่ซ้ออซู้ยัวซ้อขันษาแก่เลยตู่อภิอัจฉิซ้องตาพี่ไอ้มาอภิจัดตายให้ซ้ายหนีอโกฤอยั่วเนี่ยเว้ซ้ายซ้าแม้ตู่ก็อภิโกจ้วยเลยจัดตายให้ตู่ซ้ามาไอ้มาเจ๊อู้จ้อแกเฮ้มะก้าวเองไอ้ทางอู้ซี้ฤโจ๊อู้เลยตะลงจ่อเลย ไอ้เจ้าอู้ก็บดุอ่ะซ้ายมาเลยยาโกกก็เลยตุ๊ตาโกฉิรตุ๊ตาโกคว้วยจ้วยมาอกางซงซาบิอภิหน้ามาอฉิกขันเนี่ยตาอภิกขันนี่ใส่หน้าเสียบลาวกาวเนี่ยตุ๊อโกเนี่ยยาวซาขันไล่ดาจม้ารู้บลาวเป้บัวมาอฉิเนี่ยซูบาสิจม้ารู้มอนนมะเนี่ยจม้ารู้ก็ยาวมาซาเตบุจม้ารู้อฉิกขันยะบาเดฮาเลลูยาจม้ารู้บลูเป้ผิดบาสิจม้ารู้บัวยอตัดหลอมมาซูบาบุ แต่ไม่ยอดแต่ไอ้ยาเรื่องมันไม่ยัดดีบุพยาโกมีอะไรดีฮาเลลูยาพี่เลี้ยยามาทาวราพี่ฮะตู่เนี่ยตู่ชีเร่แล้วเจ้าตู่กูพยาก็กางจีไปเร่ตู่ยอดแต่ยังหากางจีเนี่ยพี่ลาเร่จวนพี่ยังเล่จวนเนี่ยเทมมาฮาเลลูยาทาวเนี่ยยอดยังเล่ทาวมูสีมาเนี่ยน่าตายเร่ดีเจเนี่ยช่องน้ำมือเรียตู่กูไม่กันแต่ไหนบุ ตู่หาจุ่มอภิยังสาขันไปแม่ตู่เล่าตั้งยาเอาเมียนเนี่ยด้วยเจ้าตะเคียงอะล้มส่งน้องอุษาอันนี้จริงขันยาเนี่ยเจสุตู่ยาเด้พี่ยังท้องเนี่ยมาพังมาเชื่อเจ้าจ้าเรื่องเชยมาเลยท้องมูดามาเมียนนายาบีท้องมาอุ้ยโชคเด้ตู่พี่เด้ทีนี้ตู่อะไรพี่เนี่ยเด้จริงจะเทมังงายังในบาลานซ์เรื่องเชยนี่เทมันตู่มันเนี่ยบุพยาโกมีอจิตรอตู่พี่เด้ถ้าเจ้าพยาหาตู่เนี่ยตู่ชี้เจ้พยาเนี่ยตู่ชี้เจ้ฮะ พยาตะเคียนตู้กูเจสุปิวราพี่เด้ทีนี้เต็งหาพยาเนี่ยตู้ชีดอตู้พี่เด้ฮาเลลูยาดีคริสต์มาสมาพยากับบาเจ้าเลยเอมานูเอล่างารู้เนี่ยตู้ชีดอพยาตะเคียนเยซูคริสต์โตเนี่ยนามตะคู่อ่ะบาเลยเอมานูเอล่างารู้เนี่ยตู้ชีดอพยาเต็งเนี่ยตู้ดูโหแม่ๆไม่ใช่บุพยาฮาเลลูยา ตะคันเลยจม้ารู้ว่าตั้วยังไหลเลยเจ้านี่ดาโจ้แช่นี่ดาอเมลิตีนเนี่ยอดูพยาศีดาโรคอะยาเรียตีนโกเจ้ามาตีนด้วยเจ้าเสียมาชีบุตีนเนี่ยอดูพยาศีนี่ดาแต่เจ้าเบิกาลูกก็เปียวอ๋อตีนเนี่ยอดูศีดาพยาบาลูกตีนเดียวแท้มะหุบูลูกเปียวบ่าวตีนเดียวแท้มะหุบูอ้ามะเงินเน่ใส่แต่มะจ้าเน่ พยาอตุศีนี่เลยลูกเบี้ยวเบาพยาอตุศีนี่เลยเยซูเย็นนั่นเมกัวเอมานุเอล่าบาลูกเบี้ยวเบาเยซูเย็นนั่นเมกัวเอมานุเอล่าบาไอ้ดิเอมานุเอล่าฮะงารุเนอตุศีดอพยาตะเคียนฮาเลลูยายอดตะเป้พยาเนอตุศีดาหมดตีนเนพยาอตุศีเด้แต่เจ้าตีหามเนี่ยน่ะตายาแม่ดูผิดเด้ตีนนี่เด้นี่ยาฮะตีนอาภิกางจีขันซ้ามาผิดเด้ เต้อตัวอากาศตัดเดียบาลเลยเต้อตัวเอขออากาศตัดเดียเต้ใส่กูงาบ้ามาไม่หอบูงาบ้ามาไม่หอบูงาบ้ามาไม่หอบูงาตุ้มยาเราไม่จอบูตุ้มยาเราเย่เชื่อไม่ใช่ตุ้มยาเราเนี่ยไม่แทบปูสูเรไอ้ฮากะเป้เต้งโอ้กันตันนี่ละดีกันเนี่ยอากาศตัดเบาเนี่ยอาเราเยี่ยชูนามาเนี่ยเพี้ยเต้าบาลเลยเยี่ยชูนามาเนี่ยเพี้ยช้าบาลเลย
ဖျားရှင်ဖွင့်ပြတဲ့နှုတ်ကပတ်တော်ဟာရာဆိုရင်ချုပ်ပထမဆင်းရှင်ကငါဟာငါအမေရဲ့နာကျင်ခြင်းငါနာမည်ဇိုးကြီးနဲ့ငါဟာနာကျင်ခြင်းနဲ့မွေးဖွားတယ်လို့ငါအမေရဲ့အပြစ်တင်ခံတဲ့သူဖြစ်တယ်လို့မစင်စားဘူးသူဟာဖျားကိုပဲမျှော်ကြည့်တယ်ငါကိုကောင်းကြီးပေးနိုင်သောဖျားငါကိုယေရှုပြုနိုင်သောဖျားကိုပဲငါပထနာပြုမယ်လို့သူဟာရွေးချယ်တာဖြစ်တယ်ထို့ဖျားနဲ့ပဲသူပဋိညင်ပြုတာဖြ
ကင်လို့ကိုရိုင်းလက်တော်နဲ့ကွဲတာဒါပဲသူဆူတောင်းတယ်အဲ့ဒီလိုဆူတောင်းတတ်ပြီးတောင်းသောဆုကိုဖျားပေးတယ်လို့အပြတ်ပဲဒီနေ့တမန်ကျမ်းစာမှတ်တမ်းတင်ထားတာဖြစ်တယ်ဒီနေ့သင်ဟာတမန်လူမဟုတ်ပါဘူးယေရှုခရစ်တော်ကြောင့်ဖျားသခင်ရဲ့ဗတိညင်လူပါသားဖြစ်ရတော်သူဖြစ်တယ်။သားဖြစ်ခြင်းအမွေကိုရတဲ့သူဖြစ်တယ်။ဘာကြောင့်စိတ်ပြတ်နေမှာလဲ။ဒီကနေ့သင်ရဲ့အရာအရာဟာဖခင်သခင်အားဖြင့်ယေရှုပြုခြင်းကိုခံစားနေတာဖြစ်တယ်။ဘယ်အရာကမှသင်ကိုမကန့်တန်နိုင်ဘူး။ဘယ်အရာကမှသင်ကိုမဆွဲချနိုင်ဘူး။ဒါဝိတ်ကလေးရဲ့အသက်တာမှာ"အိုးတော်ထဲမှာသူဖခင်ကိုသိတယ်"ဖခင်ရဲ့ဗတိညင်ပြုချက်ကလေရွှေမွေလလာပြီးဗိတ်သိမ်းမှမဟုတ်ဘူး။တော်ထဲမှာနေတဲ့အချိန်မှာ"အိုးသူထိရင်နဲ့ချီးမွမ်းနေတဲ့အချိန်မှာဖခင်ကသူ့ကိုသိနေတာ။သူ့မိသားစုကသူ့ကိုဂရုတောင်မစိုက်ပါဘူး။ Prophet Shemuel ကလာပြီးတော့မင်းရဲ့မိသားစုယေရှေမင်းရဲ့မိသားစုထဲမှာဘယင်အဖြစ်ဗိတ်သိမ်းရမယ်လို့ငါ့ကိုပြောတယ်လို့ပြောပြီးတော့ပွဲခံတဲ့အချိန်မှာပွဲတွေယေဘရဟိလာတဲ့အခါမှာအော်သင်အုပ်ဆရာလာတယ်ဆိုတဲ့အခါမှာတော့တအိမ်လုံးလူမိသားစုအကုန်လုံးစုံပြီးတော့စီဝေးပွဲလုပ်မယ်ချီးမွမ်းမယ်ဆုတောင်းမယ်ဆိုတဲ့အရာလေးအဲ့ဒီချိန်မှာဒါဝိယအခေါ်မခံပါဘူးဒါပေမဲ့ဖယားဟာမမေ့ဘူးဟာလေလုယာဘယ်အရာမှသင်ကိုမကန့်တန်နိုင်ပါဘူးသင်ကိုသင်မိဘကမေ့နေအောင်ဖယားမမေ့ဘူးသင်ရဲ့မုံနှမတွေကမေ့နေအောင်ဖယားမမေ့ဘူးဖယားသခင်ဟာသင်ကိုအစဉ်တစ်ဖြစ်ယေရှုပြုဖို့ရန်အစဉ်သင့်ရှိနေတာဖြစ်တယ်ဒါကြောင့်ကျမတို့ရဲ့မဆာခြင်းအကြောင်းဟာလေကျမတို့ကဟိုဟာဒီဟာလို့ကျမတို့ထင်တယ်ကျမတို့ရဲ့မဆခြင်းကြောင့်ဟိုဟာဒီဟာမဟုတ်ဘူးဖယားဟာလေလုယာသင်ကိုမဆမဲ့သူကဖယားသင်ကိုယေရှုပြုမဲ့သူကဖယားသင်ရဲ့နေရောင်ကိုခြင်ဝင်းစင်မဲ့သူကဖယားပါအဲ့ဒီဖယားဟာကန့်တတ်လို့မရဘူးဟာလေလုယာဖယားကိုလုံးဝကန့်တတ်လို့မရဘူးဖယားကိုထိန်းချုပ်လို့မရဘူးအဲ့ဒီအကန့်တတ်မရှိတဲ့ဖယားအကန့်တတ်မရှိဘယ်ဖယားကတင့်ကိုအခြေအနေမဲ့စွာယေရှုပြုမဲ့ဖယားပါကာနမြို့ဟာမင်္ဂလာဆောင်မှာခရစ်တော်ရှိတဲ့အချိန်မှာကျမတို့သိပါတယ်အဲ့ဒီအဖြစ်ပြန်မှာစပည့်ရေကုန်မဲ့အဆက်ခွဲတော့မယ်ဒါပေမဲ့ခရစ်တော်ဟာနောက်မကျခဲ့ပါဘူးအကောင်းဆုံးစပည့်ရေကိုယေရှုဟာလုပ်ခဲ့တယ်အဲ့ဒီအကောင်းဆုံးစပြည့်ရေဘယ်ကလာလဲရေကလာတာပါကြောက်အိုးထဲမှာရေတွေပဲဖြည့်ထားပြီးအဲ့ဒီဖြည့်ထားတဲ့ရေကိုပွဲအုပ်စီမှာခတ်တိုက်တဲ့အခါမှာအဲ့ဒီရေဟာချိုသောစပြည့်ရေအရင်အကောင်းဆုံးစပြည့်ရေဖြစ်တဲ့အခါမှာပွဲအုပ်ကဟာမင်းတို့ဟာသူများပွဲကအကောင်းဆုံးကိုအရင်တိုက်ပြီးမှနောက်မှကုံလာမှအညံ့မင်းတို့ကအခုထိအကောင်းဆုံးကိုတိုးထားတယ်သူဟာဘယ်ကနေစပြည့်ရရတယ်ဆိုတာမသိတော့ပွဲအုပ်ကမင်းတို့ကအခုတည်းအကောင်းဆုံးစပြည့်ရကိုတိုးထားသလားအကောင်းဆုံးကိုအရင်တိုက်ရမယ့်ဥစ္စာလို့ပြောခဲ့တယ်လို့တမန်ကျမ်းစာမှတ်တမ်းတင်ထားတာဖြစ်တယ်ဒီနေ့ယေရှုလှုပ်ခဲတဲ့စပြည့်ရဟာစပြည့်ရမစပြည့်သီးမပါဘူးဟာလေလုယာကျမတို့စပြည့်ရတစ်ခုလုပ်ရင်စပြည့်သီးလိုတယ်တရားလိုတယ်နှစ်ရှည်ကြာစွာအချိန်ယူမှရနိုင်တယ်ဒါပေမဲ့ကြည့်လိုက်ပါအောင်ကာနာမြို့မှာလှုပ်တဲ့ယေရှုခရစ်တော်လှုပ်လိုက်တဲ့စပြည့်ဟာစပြည့်သီးမလိုဘူးဒီနေ့ကျမတို့ဟာအိမ်ရဖို့ကားရဖို့ပတ်စံရှိရမယ်ဝင်းဝေးများရမယ်ဝင်းဝေးငါတို့ဟာတိန့်ထောင်ကနန်းအိမ်လိုချင်ရင်ငါတို့ရဲ့ဝင်းဝေးကလာတိုင်းယာနဲ့ချီရှိရမယ်ကျမတို့ဟာအတွက်အချက်နဲ့လှုပ်လှုပ်တယ်ဖယားဟာအတွက်အချက်နဲ့မလှုပ်ဘူးအတွက်အချက်ပေါင်းအားလုံးကြုံအောင်လှုပ်လှုပ်တယ်စပြည့်ရရဖို့နှစ်ပေါင်းများစွာတို့ထားဖို့လိုတယ်စပြည့်သီးများစွာလိုတယ်ဆင့်အိုး6လုံးအတွက်ရေတွေစပြည့်သီးတွေတကြားတွေတဆေးတွေများစွာလိုတယ်နှစ်တွေအများကြီးလိုတယ်ဒါပေမဲ့အဲ့ဒီအကန့်အသတ်ပေါင်းအားလုံးကိုယေရှုကဖယ်ခဲ့တယ်ဟာလေလုယာနှစ်အရှိကြီးမလိုဘူးစပြည့်သီးမလိုဘူးတဆေးတွေမလိုဘူးတကြားတွေမလိုဘူးဟာလေလုယာအချိန်ကြာမြင့်စွာမလိုဘူးတမခဏအတွဲမှာပင်ထိုးပွဲလုံးနေတဲ့အချိန်မှာပင်အံ့ဩပွေနမိတ်လက္ခဏာဟာကာနာမြို့ဟာမင်္ဂလာဆောင်မှာဖြစ်ပျက်ခဲ့တယ်။ဒီနေ့ချစ်တဲ့ညီကိုမွန်မတို့တင့်ကိုဖျားရှင်ယေရှုပြုဖို့အကန့်အသတ်ဟာဖျားမှာမရှိဘူး။
ตื้นเนี่ยอตวยขอมาเป้ตะคาเลยชิดัดเดงาไม่ผิดไหนบุงาหางากองจี้ยามาหมอบุโลตื้นเนี่ยอตวยเดอตวยก็เป้ตื้นโกบองคัดเสมาผิดเดดีนี่อกัดอัตตะเตเปียวเรเนผิดบาเซอตาอสีเรเปียวเรเนผิดบาเซอตวยขอเนกูกูกูบองคัดเตอะยาเรกုံเนเนผิดบาเซ ยาเบ้าอะไรอาตาสีอาลงก็ชอบเพียงแค่เนี่ยงาฮะชิมขันยาบุงาโง่หน้าจีนสองมวยพวาเรลุแนมเอโซเนแม่แค่เรสุดเลยยาเรอาลงท้าแค่เนี่ยตู้ฮะไอ้ที่กันเนี่ยเผาถ้วยแค่เนี่ยบ้าเผาถ้วยเลยตู้ก็กางจีเป็นไหนตัวพยาโก้เป็นเหมียวจีแค่เนี่ยที่ตอนนี้ก็มันมาโร่เต้ยเฉยไปโร่ที่นี่เลยสออะไรไม่ชีบุเต้ฮะไอ้ที่เฉยเนี่ยอาลงอัตมาเยซูเจ้าโซ่เสมาตุพิเด เยซูเจ้าอ้อมเยี่ยมแม่ตุพิเดเยซูเจ้ากองซ้ำแม่ตุพิเดเยซูเจ้ายัดที่ไหนแม่ตุพิเดพยาหามาพิจิตรในดอกยาเรโกมาพิจิตรในดอกเชนในนั้นเป็นพิเศษในดอกพยาหาจะมารู้กู้เกิดพยาพิเดพยาสิ่งก็ลักขุดีเล่นชิมวายพยาตะเข็นเทมากองจีสิบาร์เดฮาเลลูยาแต่เจ้าเอริลูสุดดาวในใจพยาหาตุโกเยซูพิวเบแต่เจ้าตั้งยัดตาตาบลูเจวเวมเล่ บลูมยาชิมยาวขันไหมบลูมยากางจีอามเลยเต้นเส้นซาเซียมลูกบาบูเต้นพยาโกยงโบบาเบเต้นพยาตะเคงโกอะไรได้ไปสุดท้องโบบาเบฮาเลลูยายาเบฮะอเชนเนี่ยตู้เย็บผิดเช่นปอมาสุดท้องบูพยาเย็ดด้านในเชงโกมีโคบีรสุดท้องเนี่ยขามาตู้บัวโกทูชาสีดอตุพิเศษเลยดีเนี่ยเต้นหาตามันลูกพี่โบพยาขอร่ารำมาบูเต้นหาทูชายามเลลูยาเต้นหาทูชายามเลทูชาสวาพยาเย็ดกางจีโอขันซายามเลบีก้าไม่สวยโกเปียวบ่าวเต้นหาทูชาดอตุพิเศษนัดเท่านัดเสร็จต้องคุณเนี่ย
ဖျားရှင်ဖွင့်ပြတဲ့နှုတ်ကပတ်တော်ဟာယာဆိုရင်ချုပ်ပထမဆာရှင်ကအများကြီးမြင်မယ်ဟာလေလုယာဒါကြောင့်နေနမိတ်ပေါင်းနေအားလုံးအထက်မှာစိုးစံတဲ့ဖျားကိုကျွန်တော်တို့မျှောကြည့်ရအောင်ဖျားဟာတင့်ကိုဂျေဆုပြုခြင်းနဲ့ဖျားဟာတင့်ကိုမဆာခြင်းနဲ့ဖျားဟာတင့်ကိုထောင်းမခြင်းနဲ့ဖောက်ထွက်ရမယ်ဟာလေလုယာဟောဘလောက်ပဲထောင်းထဲမှာယောသဟာရှိနေပါစေ ဖျားတခင်နိုင်ရှိတဲ့အခါမှာဖျားတခင်ကိုမျှောကြည့်တဲ့အခါမှာသူ့ကိုထောင်ထဲမှာမျက်နှာသာရစေအောင်မဟုတ်ဘူးသူ့အတွက်ဖျားတကားတွေဖွင့်ပေးတယ်စဉ်းစားကြည့်ပါဦးထောင်ကြနေတဲ့သူတယောက်ဟာဘယင်ခံဖြစ်ဖို့ဆိုတာလူအနေနဲ့မဖြစ်နိုင်ဘူးဒါပေမဲ့တရက်ထဲမှာအိမ်မက်ကိုမက်စေတာဖျားအိမ်မက်နဲ့ကိုဖော်ပြတာဖျားယောသက်ကိုတတိယစေတာဖျားယောသက်ကိုတရက်ထဲမှာ ဘယင်ရဲ့လက်စွပ်တော်နဲ့တစိတ်ခတ်ခြင်းခံပြီးတော့လက်စွပ်တော်ကိုဝစ်စေပြီးတော့သူတို့ရဲ့တပါးနိုင်ငံမှာစဉ်းစားကြည့်ပါဦးဖာရောဘယင်တွေကအလွန်ကြီးမြတ်ပြီးသူတို့ကိုသူတို့လူလို့တော်မထင်ဘူးနတ်ဖျားလို့အယံကြီးကျယ်မြင့်မြတ်တယ်လို့ထင်နေသူတွေဒါပေမဲ့အဲ့ဒီနိုင်ငံမှာတပါးအမျိုးသားဖာရောမဟုတ်တဲ့အဲဂုတုလူမဟုတ်တဲ့ဣသေလလူဟေဘဲလူ ပြီးရင်တာမန်လူမဟုတ်ဘူးထောင်ထဲမှာရှိနေတဲ့လူအဲ့ဒီလူဟာဘယင်ရှေ့ရောက်ပြီးတော့ဘယင်ကြီးကဘယ်တော့ပြောမင်းလို့တတိပညာနဲ့ပြေစုံတဲ့သူငါတိုင်းနိုင်ငံမှာဘယ်သူမှမရှိဘူးဒါကြောင့်ဒီအမှုရာအားလုံးမင်းပဲလုပ်ပါဆိုပြီးတော့ချက်ချင်းယာတူအယက်အယာအိမ်ထောင်မှာကြားရတဲ့အခွင့်တစ်ချက်သေးနဲ့တချီသေးနဲ့ကိုအရာခတ်သိန်းကိုတရက်သေးမှာပဲဖျားက promotion ထိုးပေးလိုက်တာဖြစ်ပရိုမိုးရှင်းလုပ်ပေးလိုက်တာဖြစ်တယ်ဒီကနေ့ဖခင်မှာမဖြစ်နိုင်တာမရှိဘူးကျမတို့ရဲ့အတင်းသားတွေကတက်တည်ခံကြတယ်ဟိုးလွန်ခဲ့တဲ့နေ့တွေမှာတက်တည်ခံတဲ့သူတွေရှိပါတယ်အခုလည်းတက်တည်ခံချက်တွေအမျိုးမျိုးကြားပါတယ်ယာတို့မတိုးတာအယံကြာပြီဒါပေမဲ့တချို့တွေ promotion ချက်ချင်းတိုးတယ်ဟာလေလုယာနှစ်ဆင့်သုံးတစ်နှစ်မှာတစ်ခါတိုးဖို့ဆိုမလွယ်ဘူးတချို့တွေဖခင်ဘာလောက်အောင်အလုပ်လုပ်လဲနေရာလေးလစ်လက်လို့တစ်နှစ်မှာနှစ်ခေါက်တိုးတယ်ဆိုတဲ့အရာတွေရောက်လာတယ် ငွေငွေတွေနဆတွေတိုးလာတယ်အရင်တော့ခက်ခဲခဲ့တယ်ဒီကနေ့မခက်ခဲတော့ဘူးဟာလေလုယာကျမတို့သင်ဥစရာကတော့ဇမတ်ညံကပြောတယ်လွန်ခဲ့တဲ့အနှစ်20မှာအမေရိကကိုရောက်တယ်ကလေးတွေအကြောင်းတက်အရန်ခက်ခဲတယ်ပထမဆုံးအမေရိကရောက်ပြီးခရစ်စမတ်အချိန်ဟာပတ်စံ9ပြားမှမရှိဘူးမိသားစုခရစ်စမတ်မှာမုတ်လေးဝယ်စားမယ်ဆိုပြီးတော့အပူပတ်စံမရှိတဲ့
ချင်းဖြစ်တယ်ဒါပေမဲ့ဒီအနှစ်20မှာဖယားဟာအရှံအပဲဟာလေလုယာစားချင်တာအားလုံးစားနိုင်တယ်ဝယ်ချင်တာအားလုံးဝယ်နိုင်တယ်ဟာလေလုယာဖယားသခင်ရဲ့ယေရှုအရှံအပဲခံစားတယ်အသင်းသားတွေလည်းအံ့ဩစရာတိုးပွားတယ်ဟာလေလုယာပြီးတော့အမေရိကန်မှာလည်းနောက်ထပ်၈နေရဒီနှစ်နှစ်အတွင်းမှာသာသနာနေရ၈နေရတိုးပွားတယ်ဖယားအပြောင်းပြန်လန့်အခြေအနေနဲ့မဆိုင်တဲ့ကောင်းကြီးတွေပေးနေတယ်လို့မနစ်ကအကြောင်းကိုသက်သေခံတယ်ဒီနှစ်သာ၍ကောင်းကြီးခံစားမယ်အာမင်ဒီနှစ်ဟာသင်ရဲ့နေပဲအတီးတီချဲ့ထွင်ခံရမယ့်နှစ်ဖြစ်တယ်သင်ရဲ့စီးပွားရေးနေပဲသင်ရဲ့ငွေကြေးနေပဲဟာလေလုယာသင်ရဲ့ကလေးတွေပညာရေးသင်ရဲ့ဈာမရေးနေပဲအတီးတီမှာအကြီးအကျယ်မြင့်တည်ခံရမယ့်နှစ်ဖြစ်တယ်ဒါကြောင့်ဒီအရာဟာငါအတွက်ဖြစ်တယ်လို့ပြောရအောင်ဒီအရာဟာငါအတွက်ဖြစ်တယ်ငါအတွက်ပြောနေတာဖြစ်တယ်ပြောရအောင်ငါအတွက်ပြောနေတာဖြစ်တယ်2023ခုနှစ်နဲ့သက်ဆိုင်တဲ့ကောင်းကြီးတွေကြိုးဆိုတယ်လို့ပြောရအောင်2023ခုနှစ်နဲ့သက်ဆိုင်တဲ့ကောင်းကြီးတွေကြိုးဆိုပါတယ်အာမင်2023ခုနှစ်ဟာကျွန်ုပ်ရဲ့နေပဲအသီးသီးမှာအလွန်ကျယ်ဝန်းမဲ့နှစ်ဖြစ်တယ်လို့တစ်ခေါက်လောက်ရုံရုံကြည်ကြည်နဲ့ထပ်ပြောရအောင်2023ခုနှစ်ဟာကျွန်ုပ်ရဲ့နေပဲအသီးသီးမှာအလွန်ကျယ်ဝန်းမဲ့နှစ်ဖြစ်တယ်ဟာလေလုယာအမှုတော်ဆောင်တယ်လေပြီးပြီးခဲ့တဲ့နှစ်တည်းကသာပြည့်ပိတ်သိက်အတုံးခံရမယ့်နှစ်ဖြစ်တယ်စီးပွားရေးတမားတွေလည်းဝင်ဝေတိုးမယ့်နှစ်ဖြစ်တယ်လုပ်ငန်းအသစ်တွေစမယ့်နှစ်ဖြစ်တယ်ကလေးတွေပညာရေးမှာထူးချွန်မယ့်နှစ်ဖြစ်တယ်ဒီနှစ်ဟာအလွန်ချမ်းသာမယ့်နှစ်ဖြစ်တယ်အလွန်အောင်မြင်မယ့်နှစ်ဖြစ်တယ်အလွန်ကောင်းစားမယ့်နှစ်ဖြစ်တယ်အိမ်မရှိတဲ့သူတွေအိမ်ဝယ်မယ့်နှစ်ဖြစ်တယ်ကားမရှိသေးတဲ့သူတွေကားတွေဝယ်မယ့်နှစ်ဖြစ်တယ်ကျမတို့ဖယားကြောင့်လည်းဗိမာန်တော်ရမယ့်နေ့ဖြစ်တယ်ဟာလေလုယာကျမတို့သင်အုပ်ဆရာကြီးနဲ့မိသားစုလည်းနိုင်ငံရေးကောင်းပြီးလာလေနိုင်မယ့်နေ့ဖြစ်တယ်အတူတူတွေ့ဆုံပြီးချီးမွမ်းပွဲတွေကွန်ဖရင့်တွေအရင်တော့မလုပ်ခဲ့ရတဲ့ camp တွေဆက်မီနာတွေကွန်ဖရင့်တွေများစွာလုပ်ရမယ့်နေ့ဖြစ်တယ်အသင်းတော်ဝင်ငွေတွေတိုးပွားမယ့်နေ့ဖြစ်တယ်အသင်းသူအသင်းသားတွေမှာလုပ်ငန်းရှင်တွေလုပ်ငန်းအသစ်စတဲ့တသေးသေးကြွယ်တွေများစွာပေါ်ထွက်မယ့်နေ့ဖြစ်တယ်ဆယ်ဖို့တို့အလူငွေတွေအရင်ကထောင်ကနန်းဒီနှစ်သောင်းကနန်းအရင်ကသောင်းကနန်းအခုသိန်းကနန်းအခုသောင်းသိန်းကနန်းပဲမဟုတ်သိန်းဆယ်နဲ့ချီဟာလေလုယာထဲနိုင်ရမယ့်နေ့ဖြစ်တယ်ယေရှုနာမ၌ကြီးညာပါတယ်အရောက်စီတိုင်းပေါ်မှာဖခင်ကောင်းချီးပေးပါစေ